နာချင်းချင်းပေါက်ပါလေဆိုရင်တနကိုယ်ပြန်လဲရှိခဲ့ခြင်းဒီနေရာမှာဒီလိုဆုံးသက်ပြီးတရားတွေနဲ့ပြည့်လို့ချင်တယ်အေးချင်မြတ်ဘွားကခါစီကိုယ်အစထားတဲ့မင်းလက်ကဒီတာပြောကြောင်းတိုင်းတပြီး